Hello, necklace kani, choose like bare, you know, tini, ki salon, lu, swim, no? You know, let's read my swim, my pita, sale, oh, yeah. Okay, you know, dima, sensor form, no? Ki, kapte lada, hu, dima, referent, ne, type, you got it, so, you know, you know, and do ne, pu, ne, bido, stroke, ne, no, stroke, ne, no. ကျွန်တော်ဒီလိုမျိုးလေးဆွဲရအောင်ကျွန်တော်ထင်းနေတာလေးဖြစ်မှာပေါ့เนาะအဲဆိုတော့ကျွန်တော် ဒီမဂါဂျက်ဆင်ကနေတဲ့စတိုင်မျိုးလေးကျွန်တော်လုပ်ချင်တာပေါ့เนาะဆိုတော့ယူဆုံးဒီအန်ကာပွိုင်းအနေဒီကိုဆွဲမှာပေါ့เนาะဆိုတော့သူနှစ်ခုကကျွန်တော်တို့တဲ့နေလေးဒီမှာဒီပွိုင်းအားလေးစတရိတ်ဖြစ်နေအဲ့တော့ကျွန်တော်အဲ့တော့နည်းနည်းလေးတစ်ဘက်ကိုလမ်းလိုက်မယ်အဲ့ဒါသူ့လိုနည်းနည်းလေးရန်ရမှာပေါ့เนาะအဲ့ဒါသူ့ဘက်ကိုလည်းတုံးခေါက်လောက်တိုးလိုက်မယ်เนาะဒါဆိုရင်လော့ပြန်
ချွန်လေးပေါ့နော်ပြီးရင်ကျွန်အပေါ်ကိုနည်းနည်းကြီးသွားမှာဆိုတော့အဲဒါမျိုးပေါ့လေပြီးရင်တော့ဒီမှာအဲပြန်ပြီးတော့ကပ်လုပ်လိုက်မယ်နော်အပိတ်ပေါ့နော်ဆိုရင်သူကဘာဖြစ်သွားလဲနော်โอเคနောက်တစ်ခုဆွဲရအောင်နောက်တစ်ခုကကျွန်တော်ဒီတောင်းကနေစာဆွဲမှာပေါ့နော်ဆိုတော့အန်ကောလို့ပုံရင်းဆွဲလို့ရပြီပြီးရင်ကျွန်တော်ဘလောက်လောက်ထိလာမလဲဆိုတော့ကိုယ့်ဘက်ကိုဒီမှာဆုံးဖြတ်ပေါ့နော်ပြန်သူကအဲနည်းနည်းလေးထူမှာပေါ့နော်ဆိုတော့ဒုထူမှာဆိုတော့ဒါမျိုးလေးသွားလိုက်မယ်ဟွန်းဟောပြီနော်ကျွန်တော်အထူပောက်ကိုပေါ့ကိုအကျဲလောက်အကျဲလို့လို့ရတယ်နော်အဲဆိုတော့တိတ်ပြီးတော့အာပြဿနာမရှိဘူးအေးနဲ့ပေါ့လေနော်အေးနဲ့ဒီကောင်ဆက်လက်မှာဒီကောင်ဆက်လက်မှာပြီးဟိုဆွဲချလို့ရတယ်နော်ဒါကနှစ်ပိုင်းဆိုတော့ K ဆိုတော့ကျွန်တော်ဒီမှာတော့တစ်ချောင်းပါမယ်လေအဲဆိုတော့အဲ့တော့လေကျွန်တော်တို့ထပ်ပြီးတော့ဆွဲရမှာပေါ့နော်ဆိုတော့ကျွန်တော်ထင်တယ်အဲသူကဒီလိုသွားမယ်အန်ကောင်းနဲ့ပြန်ဒီလိုပေါ့နော်ဒီလိုမျိုးလေးသွားမယ်ဆိုတော့ဒါမျိုးကျွန်တော်အာဒီကနေဟထားမယ်လေဒီနောက်ဟောလောက်ဟောမယ်ဆိုတော့လောက်ဟောမှာပေါ့နော်ဆိုတော့ကျွန်တော်ထင်တယ်အာဒီလောက်ကနေပြန်ပြီးတော့ကျွန်တော်ခြုံလိုက်မယ်ပေါ့နော်ဒါဆိုရင် object ကတစ်ခုထည့်ရပြီနော်အားလုံး object 3ခုဖြစ်သွားပြီနော် 3 object ပေါ့ဆိုတော့ဒါဆိုပြီးပြီလားမပြီးသေးပါဘူးကျွန်တော်ဒီကောင်ကအာဒီလိုမျိုးတစ်ဆက်ထည့်သွားမှာလေဆိုတော့ตัวแน่ๆเลย size ကြီးပြီးတော့ဒီ smaller smaller ပေါ့လေအောက်ဆုံးမှာ shape ဖြစ်သွားတယ်ဆိုတော့ဒါမျိုးแน่ๆလေးချင်းလိုက်မယ်เนาะပြီးရင်ဒီဘက်မှာကျွန်တော်လက်ထောက်ထားတဲ့ style လုပ်မယ်အဲ left hand ပဲဖြစ်ဖြစ်ပေါ့เนาะအဲဆိုတော့ Michale Jackson အဲကနေ style လေးဆိုတော့ဒီလိုမျိုးလေးဖြစ်မှာပေါ့ကျွန်တော်ထင်တာကတော့ဒီလိုမျိုးเนาะဒီ point နဲ့တစ်ဆက်လေးထားမယ်เนาะအဲဆိုတော့ဒါလည်းဖြစ်သွားပြီပြီးမပြီးသေးဘူးပြီးနေပဲကျွန်တော်ထပ်ပြီးတော့ဒီထဲမှာအဲထပ်ပြီးတော့let အတွင်းဘက်လေးပေါ့လေထည့်ရမယ်ဆိုတော့ဒါမျိုးလေးဒီတော့သူ့ဒါမျိုးလေးသူ့တော့မချုံဘူးเนาะလောကရှက်မဖြစ်တော့ဘူးဒိတ်ကိုအဲ့လိုထားရမယ်ပြီးတော့အဲ့နောက်မှာ control y နှိပ်ပြီးတော့ zoom in ဝင်ကြည့်ပါကျွန်တော်မဆက်သေးဘူးလားဒီဆောင်လုပ်ပြပါဖြစ်နိုင်အထဲထည့်ပလိုက်ပြရှုပ်ပြเนาะထိချရအောင်အော်ဒီဘက်ဒီမှာလည်းအလိုပဲကျွန်တော်ဆက်လာဘုံဆက်တယ်เนาะ okay နောက်ဆုံးမြင်ကြည့်လိုက်ကျွန်တော်မြင်နေရပြီဒုလားအဲ့ဆိုတော့ကျွန်တော်ထင်တယ် okay လောက်ပြီလားပေါ့နော်ဆိုတော့ဒီ line ကလည်း straight ဖြစ်ချင်တာဒါမှမဟုတ်အပေါ်နည်းနည်းလေးသေးသွားချင်တာပေါ့နော်နည်းနည်းသေးသွားချင်တော့ဒီနောက်လာမှကတ်လို့ရတယ်အဲ့ဆိုရင်ကျွန်တော်သေးပြီဒီထိပ်မှသွားပြီးတော့ point တော့စုံမယ်ပေါ့နော်ဆိုတော့ရပြီဆိုရင်ကျွန်တော်ဘာလုပ်မလဲအောက်ဆုံးကပမာဆုံးလိုထားတဲ့ part ကိုမျက်စိမှိတ်လိုက်မယ်အဲ့ဆိုကျွန်တော်တို့ဒီ shape လေးခုပေါ့နော်တဲ1 2 3 4 shape ကို select မှာပြီး shift m shift m နေပြီးရင်ကျွန်တော်တို့ object တွေကိုပေါင်းအောင်ပေါ့နော်ဒီဘက်က6ချောင်းနှစ်ဖက်ပေါ့နော်ဒါကို6ချောင်းနှစ်ဖက်လို့သဘောထားဒါ leg ဒါ no knee ပေါ့လေကျွန်တော် order နဲ့ဖြည့်ပြီးတော့ဖြတ်ပလိုက်မယ်အဲ့ဆိုတော့ဒီအပိုင်းတွေကအားလုံးတစ်ပိုင်းနဲ့ဖြည့်မှာဆိုတော့ transfer လာလိုက်မယ်နော်အဲ့ဆိုရင်မရဘူးနော်အော်ကျွန်တော်သိပြီ A ပြန်ထိတ်လိုက်မယ်နော်အဲ့ဘာဖြစ်တာလဲတော့ကျွန်တော်ဒီမှာလေဒီကောင်နော်ဒီကောင်ကကျွန်တော်ဒီ detail ထည့်မယ်ပြီးပြီးနဲ့ဒီကောင်ကို point နှိပ်ပြီးတော့ဒီကိုဆက်ထားမယ်နော်ဒါဆိုတော့တော့ဘယ်လိုဖြစ်နေရလဲဆိုတော့ကျွန်တော်ပထမဒီလိုဖြစ်နေတယ်တို့လားဒါမျိုးဆိုအဆင်မပြေဘူးနော်ဒါဆိုတော့
Noro arau, Pigeli, Tele de Uno. So, Yavi tene, also. No? A boa object you, select your malemeno, Shift M, you pound lame, you pound lame, la, answer it, Noro, object could be going on to Chigila, or Dart Liamena, Pony, Yavi, but my pony a pointy bola, no, I really don't delete me, my dear Salama view, delay. So, general do head ne right hand, left leg ne right leg polo. As ro agajasin body yabi po. So ro acha ma general wa di khao atu chi lou da ri ba ri ko ba ko no chest lou. Pi lo shin general tu ko fail lou ba no shift h ne fail lou lai me. So ro da so general chin nat bi po no di law myo ho ani tha so yin a sin pye bi ba nya so yin ya. အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်ပြင်ချင်နေဆိုရင်လည်းဒီကောင်းကိုကျွန်တော်ပြင်တဲ့ဒီပွိုင်းကိုနှုတ်လိုက်မယ်နော်။ဟုတ်ပါပြီလေ။ပြင်ရနှုတ်လိုက်နော်။လိုလေ။ဆိုတော့သူကအချင်းကြီးတို့ပြင်လို့ရတာတိုးတာရှေ့ရပါညာ။ကျွန်တော်မှကျွန်တော်အချင်းကြီးဒါအဖ1 ပြေချာပြေပြေလေးဆွဲတက်လာခဲ့လိုက်။အမှမြင်ရလိမ့်မယ်။အဲဒါဆိုလာပန်းရမယ်လေး။အဲဆိုရင်ကျွန်တော်တို့ကဘယ်လိုပြောမလဲ။အညီရဲပေါ့လေဒီ line တိုင်းအညီရဲတက်လာ။ဒီ point အမှန်တုံးရင်နှုတ်ပလိုက်မယ်နော်။ဟုတ်တို့လေးဆက်လက်မှပြပေါ့နော်။ဒီဆွဲတက်လာမယ်။တက်လား။ Line extension ဆိုတော့ပေါ်တယ်အဲ့ဒါဆိုရင်အစင်ပြေတယ်เนาะအဲ့တော့ကျွန်တော်ဒီဘက်မှာလိုင်းအက်စတန်ရှင်ပေါ်ရင်အစင်ပြေတယ်ဟမ်ဘိုင်းအောင်လေးပေါ်နော်ရပြီဆိုတော့ငါဆိုကျွန်တော်ထင်တယ်တော်တော်လေး ဆွဲလိုက်မယ်ပြင်သူနှုတ်ကိုဆက်လက်မှအလိုင်းလုံးမယ်ပေါ့နော်အဲဟာဆိုရင်ညီသွားပြီအဲ့တော့ဒီဘောပိုင်းနှစ်ပိုင်းဆက်လက်မှပြင်ဒီနယ်လေးကောက်လို့လိုက်နော်ဟိုရန်စင်အုတ်ထုတ်ကဘလောက်ခုံးလဲဆိုတော့ဟိုဟိုအဲဒေချာလေးပြန်လေ့လာကြည့်ပြီးတော့လောက်တာပိုကောင်းမယ်ပေါ့နော်ရပြီဆိုရင်ပတ်ဖိုင်နာနဲ့ပေါင်းလိုက်မယ် object ကိုဆိုတော့ခေါင်းကလည်းနည်းနည်းလေးစောင်းနေလေအဲ့တော့သူ့ကိုလည်းကျွန်တော်နည်းနည်းလေးစောင်းပေးရမယ်နော်အဲ့ဆိုနည်းနည်းထပ်ကြည့်ကြည့်လို့ရတယ်လေ အဲ့ဒါနည်းနည်းထပ်ကြည့်ကြည့်လို့ရတယ်အမှုသေးချင်းနဲ့သေးလို့ရတယ်နော်ဟုတ်တယ်ပေါ့ဟွန်းโอเคအဲ့ဆိုရင်ကျွန်တော်တို့ရဲ့အဲမဂ္ဂဇင်ကီလိုကိုရှိပ်လေးရပြီပေါ့နော်ဆိုတော့သူ့ကိုကျွန်တော်တို့အကြောင်းနေပါတယ်ထည့်ခြင်းနဲ့ထည့်မထည့်ခြင်းနဲ့ရတယ်ကျွန်တော်ဘယ်လိုထည့်လို့ရလဲဆိုတော့အဲနဲ့ကျွန်တော်တို့ရှစ်အေးစပေါ့လေးအမဲအောင်9ဖြစ်နေပေါ့နော်အဲ့ဒါကိုနေအောင် ပြန်ပြလိုက်မယ်စတုတ်ဖြစ်ပြီးတော့ကျွန်တော်လာမျိုးလေးထည့်မယ်နော်ဘာလို့ဒါလဲဆိုတော့နည်းနည်းလေးစောင်းလိုက်မယ်နော်သူကဘလောက်စီလေးစောင်းတာလဲ3.21 ไอ้สปันบ่ไอ้สปันลงไลน์เนี่ยကျွန်တော်တို့ရှိတ်ကရင်းဖြစ်သွားပြီလေပတ်တူကနေပြီးတော့ကျွန်တော်တို့ရှိတ်2ဖြစ်သွားပြီပေါ့เนาะလိုင်းဖြစ်သွားပြီအဲ့ဆိုရင်သူနှုတ်ကိုဆက်လက်မှာ shift and နဲ့လောက်ချလိုက်မယ်ဘိုးနေအောင် C ဒါဆိုရင်ကျွန်တော်တို့အဆင်ပြေမယ်လို့ထင်တယ်။ဒီနေ့အတွက်ဒီလိုကိုရပါပြီ။ဆိုတော့စုံနေကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။ကျွန်တော်တို့နောက်နေ့မှာအဲလိုကိုတော့ရန်တွေ့ကြပါဦးနော်။ Bye bye guys, see you.